အဲ့ဒီမှန်နေနဲ့ခံပြီးတဲ့အတွက်လည်းအရင်လည်းဝင်တာပါပဲပြီးတော့နောက်တစ်ခုကဒီဟာကိုဟိုတာဝန်ပူကြီးသွားတာပေါ့နော်ဆိုရင်အရင်တော့ charity လုပ်တယ်ဆိုတော့ကိုတက်နိုင်တဲ့လောက်ကလေးဟိုလက်ကမ်းလောက်ကလေးကိုပဲကိုကလုပ်တာပေါ့အခုလိုမျိုးကြီးဒီမြန်မာတပြည်လုံးမှာရှိတဲ့ project တွေတာတွေအကုန်လုံးသွားပြီးတော့ဒီခုမျိုးပြဿနာပေါ်အတွက်ဒီကလေးတွေမိသားစုတွေဒီ women rights တွေ human rights တွေအဲ့ဒါတွေအားလုံးအတွက်ကိုကဟိုတန်တမာတယောက်အနေနဲ့လောက်ရမှာဆိုတော့အခါကျတော့တာဝန်လည်းပူချီတယ်လို့ဟိုပို့ပြီးတော့လည်း challenge ကပုံများသွားပါတော့เนาะအဲ့ဒါကကျတော့လေဒါအခုမားတို့လူနေရဲ့မားတို့တွေဟိုကိုတက်နိုင်တယ်လို့လူနေရဲ့ဆိုတော့အခုဒီမှာတူတူထိုင်ရတဲ့ဒီပေါ့เนาะဒီပညာရှင်တွေအတက်ပညာရှင်တွေဟောပြီးဥပုပ်ကိုထွေးလို့လူတွေတော့เนาะဒီလူနေရဲ့ဆိုတာကျတော့မားတို့ကခုမှခြေလမ်းစပြီးတော့လုပ်နေတယ်လို့ပြောကြတယ်ကိုကိုတင်နေတယ်လို့ပြောတာပေါ့เนาะသူတို့ကကျတော့အရန်ကိုနှစ်ပေါင်းယောက်လာလူကန်းလာထားခဲ့တယ်သူတို့ပေါ့เนาะဒါကြောင့်မို့လဲဖွဲ့ရထားတဲ့အတွက်ကိုကအရန်ကို admire ဖြစ်ပြီးတော့လေးစားရတယ်တကယ်ကိုလေးစားတဲ့ပုံစံရင်းတူတူထိုင်ရတာဆိုတော့အမကလေကိုတက်နိုင်တဲ့လောက်စူးစမ်းသွားမှာเนาะစူးစမ်းသွားမယ်အမကငါဘယ်လောက်ထိလုပ်မယ်ပြီးပြီးတော့ပြောပြီးတော့မဖြစ်လို့ရှိရင်ပြောတာလည်းဖြစ်မှာဆိုတော့လေကျွန်တော်တို့လင်မင်းနဲ့ဆိုတော့လက်တွေ့တမဆွေးစမ်းကိုတက်နိုင်တဲ့လောက်စူးစမ်းမယ်အဲအမတို့ဘာမှပြဆောက်ရောက်တဲ့ပေါ့เนาะအမတို့စီးပွားရေးကိုနံပါတ်1ဆောက်ချမယ်လို့ဆုံးဖြတ်ထားတာပေါ့เนาะနံပါတ်1စီးပွားရေးကိုဆောက်ချလုပ်ခဲ့တယ်အခြေအနေအချိန်ကာတစ်ခုရောက်လာတဲ့အခါမှာကိုကဒီကိုလုတ်ချင်တဲ့ဒီ charity ဘိုင်းကိုလုတ်ဖွင့်ကြောက်လာပေါ့เนาะအဲ့ဒါကြောင့်အမတို့ကဒီမှာအားဆိုင်ပြီးတော့လည်းအများနဲ့အောင်ဆောင်လဲပြီးတော့အခုဆိုလို့ရှိရင်ဘာသာရေးနဲ့ပတ်သက်ပြီးတော့လည်းအမတို့ကလူတွေကိုသူ့ပြည့်လူလက်ပိုင်းတွေပေါ့နော်ဒီမှာလူလက်ပိုင်းလူငယ်ပိုင်းတွေကတော့ဘာသာရေးမှာအားနည်းနေတာလည်းရှိတာပေါ့နော်အဲ့တော့ဒီသာသနာပြန်ပွားဖို့အတွက်ကလည်းအမတို့လူငယ်တွေရပဲတစ်ဆင့်ပြန်ပွားရမှာဆိုတော့အဲ့လိုလူမျိုးတွေကိုသူတို့လုတ်ချင်အောင်သူတို့တွေပြောအောင်လို့အမတို့တွေအဲ့လိုမျိုးလေးတွေပေါ့နော်ဟိုအစီအစဉ်လေးတွေလုပ်ပြီးတော့လုတ်တဲ့အခါအခုလူတွေအများကြီးလုတ်လာတဲ့အခါပုံပြီးတော့လည်းပျော်တယ်ပုံပြီးတော့လည်းကိုမတာဝန်ကြီးသွားတယ်လို့လည်းခံစားလှိုင်းတရားမှာဆိုရင်အခုဒီ domestic violence နဲ့ပတ်သက်တဲ့ဟာတွေလည်းပါတယ်ပြီးတော့ဒီတက်ငယ်မတွေနဲ့ပတ်သက်တဲ့ဟာတွေလည်းပါတာပေါ့နော်ဒီဘာဖြစ်လို့လှိုင်းတရားအထိသွားရတာလဲဆိုတဲ့အခါကျတော့ဆိုရင်ဟိုတယ်တစ်ခုမှာပဲစကားပြောလိုက်တယ်ဆိုလို့ရှိရင်လူတွေနားထောင်ပြီးတော့ပြန်လာကြမှာပေါ့နော်အဲ့တော့ဒီလိုမျိုးအခြေခံလူရန်းဆိုရအများတဲ့နေရာတွေသွားပြီးတော့သူတို့တွေရဲ့ရင်းနှင်းမှာရှိနေတဲ့အကြောင်းတွေနားထောင်ပြီးတော့ကိုယ်တွေကတော့ဘယ်လိုမျိုးသူတို့ကိုလုတ်ပေးနိုင်မလဲပေါ့နော်အဲ့အဲ့အမျိုးလေးတွေပါဆွေဝင်ရောက်ဆွေးနွေးလို့ရအောင်လို့ဆိုရင်အဲ့ဒါလေးကိုစီစဉ်နေတာ